အားလုံးပဲမင်္ဂလာပါ KNUG မျိုးသားစီယုံပြည်သူ့ဆက်ဆံရေးနဲ့သတင်းပြန်ကြားရေးသတင်းအစီအစဉ်မှာကြိုဆိုပါမယ်။ရာနော်ဆိုဖောဖြစ်ပါတယ်။2025ခုနှစ်ဒီဇင်ဘာလ21ရက်နေ့မှဒီဇင်ဘာလ28ရက်နေ့အတွင်း KNUG မျိုးသားစီယုံကထုတ်လွှင့်ခဲ့တဲ့ဌာနဆိုင်ရာလှုပ်ရှားမှုသတင်းများအာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုများအကြမ်းဖက်စစ်တပ်၏အတူရောင်ရွေးကောက်ပွဲဆန့်ကျင်ရေးလှုပ်ရှားမှုများနှင့်လက်နက်ချအလင်းဝင်ခြင်းစသည့်သတင်းများကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကော်တူလီအောက်ဆောင်နေပြီအတွင်းအာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုများကြောက်ထုံမြို့နယ်အတွင်း2025ခုနှစ်ဒီဇင်ဘာလ20ရက်နေ့၌အာဏာသိမ်းအကြမ်းဖက်စစ်တပ်အမတာ310မှ120မမလက်နက်ကြီးနှလုံး81မမလက်နက်ကြီးလေးလုံးပစ်ခတ်ခဲ့သောကြောင့်ခရွဲကျေးရွာအုပ်စုအခိုင်ကျေးရွာအတွင်းသို့လက်နက်ကြီးနှလုံးမောက်ခမော့ရွာဘေးနှလုံးနှင့်ဘောလုံးဝေးအတွင်းသို့နှလုံးကြားရောက်ပောက်ကွဲခဲ့သောကြောင့်အခိုင်ရွာရှိပြည်သူတို့ရဲ့နေအိမ်တစ်လုံးလက်နက်ကြီးတိစားထိမှန်ခဲ့ပါသည်ဒီဇင်ဘာလ21ရက်နေ့၌အကြမ်းဖက်စစ်တပ်မှ Jet Fighter ဖြင့်ပေါင်300ဘုံနှလုံးအပြင်ရော့ကတ်များပါပစ်ခတ်ခဲ့သောကြောင့်ခရွဲကျေးရွာအုပ်စုချောင်းဝရွာပြင်တုတ်တဲ့အနီးနှင့်ချောင်းဝရွာဖုန်ကြီးကျောင်းအနီးကြောက်ရောက်ပောက်ကွဲခဲ့ပြီးစိုက်ကယ်တစ်စီးပျက်စီးခဲ့ရသည့်အပြင်လေကြောင်းတိုက်ခိုက်မှုအပြီးတွင်အမတာ310မှ120မမလက်နက်ကြီး3လုံးထပ်မံပစ်ခတ်ခဲ့ရာခရွဲရွာနှင့်ချောင်းဝရွာအနီးဝန်းကျင်အယက်သားပြည်သူလူထုများလက်ကစားတောင်းရာလုပ်ငန်းခွင်များအတွင်းကြောက်ရောက်ပောက်ကွဲခဲ့ပါသည်2025ခုနှစ်ဒီဇင်ဘာလ24ရက်နေ့တွင်အကြမ်းဖက်စစ်တပ်ခမာရ310မှ120မမလက်နက်ကြီးနှလုံးအားပစ်ခတ်ခဲ့ရာအလူးကြီးရွာအုပ်စုအလူးရွာကြီးအနီးခတ်တာဖုန်ကြီးကျောင်းဝင်းအတွင်းကြာရောက်ပောက်ကွဲခဲ့သောကြောင့်ဖုန်ကြီးကျောင်းဝင်းအတွင်းရောက်ရှိနေသောတန်တရာရွာနှင့်အမျိုးသမီးတဦးဗတ်မွေကုန်းရွာနှင့်အမျိုးသမီးတဦးနှင့်လေကင်ရွာနှင့်အမျိုးသမီးတဦးစုစုပေါင်း3ဦးလက်နက်ကြီးထိမှန်သေဆုံးခဲ့ရပြီးအလူးရွာကြီးနှင့်အမျိုးသမီးတဦးတန်တရာရွာနှင့်အမျိုးသားတဦးစုစုပေါင်းဦးလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့ပါသည်အာဏာသိမ်းအကြမ်းဖက်စစ်တပ်သည်၎င်းတို့ထိန်းချုပ်ရာဒေသများအတွင်းအတူရောင်ရွေးကောက်ပွဲပြုလုပ်နိုင်ရေးအတွက်ငြိမ်းချမ်းနေသည့်တရားပြုမှုနေတော်လဲကော်တူလေးထိန်းချုပ်မှုနယ်မြေများအတွင်းနှင့်တော်လှန်ရေးတပ်ဖွဲ့များထိန်းချုပ်ရာဒေသများအတွင်းနေထိုင်သောအယက်သားပြည်သူလူထုများအားပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုများနှင့်လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများကိုအဆက်မပြတ်ကျူးလွန်လျက်ရှိပါသည်ဌာနဆိုင်ရာလှုပ်ရှားမှုများ KNUG မျိုးသားအစည်းအရုံးကော်တူးလေးအုပ်ချုပ်မှုနယ်မြေအတွင်းဆယ်ချိန်မြောက်မျိုးဆက်သစ်ခေါင်းဆောင်ပြုစုပြောထောင်ရေးကျောင်းဆင်ပွဲအခမ်းအနားအား2025ခုနှစ်ဒီဇင်ဘာလ20ရက်နေ့တွင်အောင်မြင်စွာကျင်းပပြုလုပ်ပြီးစီးခဲ့ပါသည်ယခုနှစ်2024-2025ပညာသင်နှစ်ဆယ်ချိန်မြောက်မျိုးဆက်သစ်ခေါင်းဆောင်ပြုစုပြောထောင်ရေးတင်တဲ့အကြောင်းတွင် KNUG မျိုးသားအစည်းအရုံး၏ဖွဲ့စည်းပုံအခြေခံဥပဒေနည်းဥပဒေနှင့်ရှေ့လုပ်ငန်းစဉ်များဌာနအသီးသီး၏ဖွဲ့စည်းပုံနှင့်ရှေ့လုပ်ငန်းစဉ်များ Federalism ပြည်သူ့ရေးရာစီမံခန့်ခွဲမှုခေါင်းဆောင်မှုနှင့်အုပ်ချုပ်ရေးနိုင်ငံရေးစစ်ရေးကရသမိုင်းရုပ်ပိုင်းဆိုင်ရာအတတ်ပညာဂီတနှင့်အနုပညာကြက်ကံရက်လုပ်ခြင်းနှင့်အခြားဘာသာရပ်များကိုသင်ကြားပေးကဆယ်ချိန်မြောက်မျိုးဆက်သစ်ခေါင်းဆောင်ပြုစုပြောထောင်ရေးကျောင်းအားကျောင်းသူ73ဦးကျောင်းသား24ဦးစုစုပေါင်း39ဦးကိုစာတင်နှစ်ပြီးဆုံးသည့်အထိအောင်မြင်စွာသင်ကြားပေးနိုင်ခဲ့ပါတယ်။မျိုးဆက်သစ်ခေါင်းဆောင်ပြုစုပြောထောင်ရေးတင်တဲ့ကျောင်းအား KNUG မျိုးသားအစည်းအရုံးအထွေထွေအတွင်းမှုချုပ်ဟောင်းဘဒုမန်းရှာလာခမ်းမှဦးဆောင်ဖွင့်လှစ်ခဲ့ပြီးဆယ်ချိန်မြောက်မျိုးဆက်သစ်ကျောင်းစာတင်နှစ်အား2024ခုနှစ်စက်တင်ဘာလ9ရက်နေ့တွင်စတင်ဖွင့်လှစ်ခဲ့ခြင်းဖြစ်ပါတယ်။ဤတင်တဲ့ကျောင်းသည် KNUG မျိုးသားအစည်းအရုံးမှဦးဆောင်ဖွင့်လှစ်သောကျောင်းဖြစ်ပြီး KNU ကော်တူးလေးအုပ်ချုပ်နယ်မြေအတွင်းရှိခရိုင်တပ်မဟာများစစ်ဌာနချုပ်ဗဟိုဌာနချုပ်တို့မှကိုစားပြုတက်ရောက်လာသောလူငယ်ခေါင်းဆောင်များကရင်လူငယ်အစည်းအရုံးကရင်အမျိုးသမီးအစည်းအရုံးမှကိုစားပြုတက်ရောက်လာသောလူငယ်ခေါင်းဆောင်များအားအနာဂတ်လူငယ်မျိုးဆက်သစ်ခေါင်းဆောင်များအဖြစ်တတိတဲကမွေးထုတ်နေလျက်ရှိပါတယ်
အကြမ်းဖက်စစ်တပ်၏အတူရောင်ရွေးကောက်ပွဲကိုစန့်ကျင်ရေးလှုပ်ရှားမှုများ KNUK မျိုးသားအစည်းအရုံးကော်တူးလေးအောက်ဆောင်နယ်မြေလူတထုခရိုင်ခလလူထုခရိုင်မြိတ်တဝဲခရိုင်နှင့်မူတရောခရိုင်တို့က2025ခုနှစ်ဒီဇင်ဘာလ28ရက်နေ့တွင်စတင်ကျင်းပမဲ့အာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲကိုလက်မခံကြောင်းနှင့်စန့်ကျင်ကန့်ကွက်ကြောင်းကိုပြည်လူငယ်အစည်းအရုံး KYO နှင့်လူတထုခရိုင်နှင့်မူတရောခရိုင်အတွင်းရှိတာဝန်ရှိခေါင်းဆောင်တို့ကဦးဆောင်ပြီးငြိမ်းချမ်းစွာလက်လည်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။အာဏာသိမ်းအကြမ်းဖက်စစ်တပ်စစ်ကော်မရှင်ကဦးဆောင်ကျင်းပပြုလုပ်မည့်ရွေးကောက်ပွဲသည်ဥပဒေအကြောင်းအရာတရားမဝင်ကြောင်း2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်အသက်သွင်းတဲ့အတူရောင်ရွေးကောက်ပွဲဖြစ်ကြောင်းစစ်တပ်ကိုအကျိုးပြုမိသူနှင့်ပါတီရွေးချယ်ပွဲသာဖြစ်ကြောင်းကို KNUK မျိုးသားအစည်းအရုံးက2025ခုနှစ်ဩဂုတ်လ26ရက်နေ့တွင်သဘောထားထုတ်ပြန်ချက်ကိုထုတ်ပြန်ထားခဲ့ပါတယ်။အဆိုပါရွေးကောက်ပွဲဆန့်ကျင်ရေးဆန္ဒပြပွဲတွင်ကလေးသူငယ်လူငယ်မျိုးဆက်များအညွန့်တုံးအောင်ဖန်တီးသည့်အာဏာရှင်စစ်အုပ်စုအလိုမရှိပြည်သူအခွင့်အရေးနှင့်စစ်မှန်သည့်ဒီမိုကရေစီကိုလူလားကြောင်းတို့ကိုအေဂျင့်တည်ငြိမ်စွာထုတ်ဖော်ပြသခဲ့ကြပါတယ်။လက်နက်ချအလင်းဝင်ခြင်း KNUK မျိုးသားအစည်းအရုံးကော်တူးလေးအုပ်ချုပ်မှုနယ်မြေခလလူထုခရိုင်မုံမြို့နယ်အတွင်းရှိကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တပ်ရင်းရှိထံသို့2025ခုနှစ်ဒီဇင်ဘာလ21ရက်နေ့တွင်မိမိစံတာမပါဘဲအတင်းအဓမ္မစစ်မှုထမ်းစစ်ခိုင်းခံရသူများဖြစ်သည်အာဏာသိမ်းအကြမ်းဖက်စစ်တပ်ခလာရ85မှာတပ်သားမောင်ဆိုင်ထက်ဝေ29နှစ်မောင်လင်းထက်မိုး23နှစ်နဲ့မောင်တက်မောင်30နှစ်တို့3ဦးလက်နက်ချအလင်းဝင်ပတ်ပြောင်းခိုလိုလာခဲ့ပါတယ်အာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့အတင်းအဓမ္မစစ်မှုထမ်းစစ်ခိုင်းခံရသူများအနေဖြင့်မိမိတို့နှင့်နီးစပ်ရာတော်လှန်ရေးတပ်ဖွဲ့များထံသို့ဆက်သွယ်ကလက်နက်ချအလင်းဝင်ဖတ်ပြောင်းခိုလုံကြပါရန်မိမိတို့ KNUK ရဲ့မျိုးသားစီယုံမှာတိုက်တွန်းလို့ဆိုလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်